Allo mo ming la ba do te ngini mia allo mo ming la ba di pa ma bo na chong lo che pwe li de sa le teng ngai ma che pwe li de chong lo chi ya de che pwe chi ya de a ka ma chong lo che pwe name ji pwe de ba chong lo lou pi da bo na name ji pwe de lou pi de lo myo name ta ai mi ji bo na di lo myo chong lo a chin chin ya kwa chin chin bo na myo le chin chin tai de pwe de lo chong ma lou phi bu di pa ma thu thu sa sa le phi wa aw bo na chong lo ဒီ بوا တိုက်နာမည်မကြီးတဲ့ပွဲပေါ့နော်နာမည်မကြီးဆိုပေမဲ့လည်းချက်ကတော့ဒါအကြည့်ကောင်းတယ်တိုင်းချက်နဲ့ပုံမှန်ချက်ပေါ့နော်ချက်ပွဲလေးကြည့်ကောင်းတဲ့ပွဲလေးဖြစ်တဲ့တော့ကျွန်တော်ဗီဒီယိုလေးပြုလုပ်ပေးမယ်ဒီနောက်ခွက်တဲ့ချက်ကတော့ပါကွိုင်တယ်ဒီပုံမှန်ချက်နဲ့ပေါ့နော်ပုံမှန်ချက်ဝိုင်းပတ်ပေါ့နော်ဝိုင်းပတ်နဲ့ခွက်တဲ့ဒါပေမဲ့လည်းဒီပွဲမှာဝိုင်းပတ်ကဝိုင်းပ
စံအတိုင်းပဲခုတ်ပါတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ခုတ်တဲ့ပုံစံပါကွာလေပထမပိုင်းမှာတော်တော်လေးကောင်းတာကိုကျွန်တော်တွေ့ရှိရတယ်ခုတ်တာပေါ့နော်ခြေတွေပြင်းနေပါဖြစ်လို့ဆိုတော့ပါကွာကပမာချက်တဲ့ဆိုင်အလုံးနဲ့တောက်ကိုပို့ပြီးတော့အားတာတာကိုရရှိတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ပုံကြီးတာပေါ့နော်ပမာချက်တဲ့ပုံကြီးတယ်ပမာချက်ကတော့အလုံးနဲ့တောက်နည်းနည်းလေးပို့သေးတယ်ပေါ့နော်ဒါပေမဲ့လည်းပမာချက်ခုတ်တဲ့ပုံစံကအလုံးတိုင်းပေါ့နော်ဒီနားတွေပါလေသူကြိုက်ဖြုတ်ရတဲ့အလုံးတွေနားတွေပါလေအကုန်လုံးကသူ့ရဲ့ခြေကတတကြီးရောက်နေတော့ကျွန်တော်တွေ့ရှိရတဲ့တော့ကိုကြကြမှာပါကွိုင်လေးကမခံနိုင်ဘူးပေါ့နော်နားတွေဥလာတယ်ပေါ့နော်နားတွေဥလာတယ်ဒါပေမဲ့လည်းပါကွိုင်ကတော့ဒီပထမပိုင်းမှာနည်းနည်းလေးတောက်ခံနိုင်တာကိုကျွန်တော်တွေ့မြင်ရမှာပေါ့နော်တောက်ခံနိုင်တယ်သူပြန်ခွတ်တယ်ပေါ့နော်ပြန်ခွတ်တဲ့အလုံးတွေကျွန်တော်တို့တော်တော်လေးကောင်းတာကိုတွေ့ရှိရတယ်ဒါပေမဲ့လည်းပမာကြက်ရဲ့မာယာဒီကြားမှာနဲ့ခွတ်တဲ့ကြားမှာဒီကောင်ကတိတ်ပြီးတော့မခံနိုင်တာဘူးပေါ့နော်မခံနိုင်ဘူးပမာကြက်ခွတ်လိုက်တဲ့အလုံးတွေကဒီနားဒီဒီမျက်လုံးစောင်းတွေကိုရိုက်ရောက်နေတဲ့တော့ကြာမို့လို့ပါကွိုင်ကြက်ဖကကျွန်တော်တို့ဥွားတာကိုတွေးရှိရတာပေါ့နော်ဥပြီးတော့ပမာကြက်လေအနိုင်ရပါတယ်ပေါ့နော်အဲ့ဒီပွဲလေးကိုကျွန်တော်ဒီနေ့မှာလက်ပြောပြချင်ပါတယ်ပွဲကသာအကြီးနာမည်ကြီးတဲ့ပွဲပေါ့နော်နာမည်ကြီးတဲ့ပွဲမဟုတ်ပေမဲ့ပတ်စံကြီးများမဟုတ်ပေမဲ့ကြက်ပွဲလေးကတော့အရာကိုကြည့်ကောင်းတဲ့ပွဲတစ်ပွဲလို့ကျွန်တော်ကိုယ်တိုင်ကယူဆမိပါတယ်ပေါ့နော်သုံးတပ်တယ်ယူဆတယ်ပေါ့နော်အဲ့ဒါကြောင့်မို့လို့ကျွန်တော်တကယ်များကိုကျွန်တော်ကြည့်ခြင်းပါတယ်အဲ့ဒါဆိုရင်ကျွန်တော်ရဲ့ပွဲကိုဒီပွဲလေးကြည့်ခြင်းနဲ့ဆိုရင်ကျွန်တော်ပွဲကိုယူလာရောက်လို့ပြီးတော့အားပေးလို့ရတယ်ကျွန်တော်ပွဲမှာကျွန်တော်လင့်လေးချတာပေးမှာနော်လင့်လေးချတာပေးမယ်ကျွန်တော်တကယ်များတဝင်းရောက်ကြည့်ရှုကြပါလို့ကျွန်တော်ပြောကြရင်းနဲ့ဗီဒီယိုလေးကိုတော့ရနာဝင်ပြုပါကျွန်တော်တကယ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်အခုကျွန်တော်ကြက်ပွဲကောင်းလေးကိုလည်းကျွန်တော်သုံးတက်ပြီးတော့တင်ဆက်ပါပေးဖို့လည်းရှိပါတယ်ပေါ့နော်ကျွန်တော်အားပေးကြတဲ့ပရိသတ်များတယောက်ချင်းစီကိုကျွန်တော်တကယ်များကိုအထူးပဲကျေးဇူးတင်ရှိပါကြောင်းပြောကြရင်းတဲ့ဗီဒီယိုလေးကိုရနာဝင်ပြုပါကျွန်တော်ကြက်ပွဲလေးကိုအတူတူကြည့်လိုက်ကြရအောင်ခင်ဗျ